我跟你讲，鸡尾，沙包。奶奶摆哎，阿头奶奶摆哎，上面阿头奶奶，明天在大楼出来别的别，哎呀，那么丑，哎呀，那么瘦，你罗呗。妈咪，我练好哇，然后阿六哥奶奶去啦，要哎呀，叫哎，比地撇得些。哎，你来忙啊，奶奶，你来忙啊，奶奶，把龙眼的猪肉打包喏，龙眼的猪肉的多师傅五只的。这时候又讲了。ပါခိုင်ချူအကူဒါဆေးဦးရဲလမ်းမှာရောက်နေပါဘောเนาะအဲ့တော့ဆေးဦးရဲလမ်းမှာတော့ထုံးစံအတိုင်းမျိုးကားကြီးပြည်နေရပဲအဲ့တော့ကားနဲ့လာတဲ့သူတွေမုတ်လာစားမယ်ဆိုရင်တော့ကားရဲ့ဆရာနေရာတော့နည်းနည်းရှာခက်လိမ့်မယ်ခိုင်ချူက9693နဲ့လာဆိုတော့ easy ပဲအဲ့တော့ဒီမှာမုတ်လာစားတာအဲစိုင်းအရန်ကောင်းနေဆိုပြီးတော့ညွှန်းနေကြလို့အကုန်လုံးအားကြောင့်ရှာဖွေပြီးလာပါဘောเนาะဟိုမှာစိုင်းနေတော့အများကြီးပဲရှိမှာကြေးဦးဆိုင်လည်းရှိရဲ့ကြေးဦးဘီရင်နဲ့အဲ့တော့ခိုင်ချူသွားမဲ့ဆိုင်ကဆေးဦးရဲလမ်းဟိုဘက်ထိပ်ပေါ့เนาะရောက်တော့မယ်လူတွေတော့များနေပြီလားမသိတော့အောင်လားအများကြီးပဲဆိုင်နေဒီမှာမုတ်ဆိုင်နေမြို့ထဲမှာဆိုရင်မုတ်ဆိုင်နေရပေါ်တော့မြို့ထဲမှာနေရတူတယ်ကံကောင်းတယ်နော်မုတ်ဆိုင်နေအများကြီးပဲစားလို့ရတယ်ရောက်ပြီဟိုမှာဟိုမှာလူတွေအများကြီးပဲလူတွေကအများကြီးပဲအုံးနေရပဲအဲ့တော့ခိုင်ချူမတ်စ်လေးပြန်တက်လိုက်တော့မှာနော်နန်းနီမာလာတို့ထိုးတဲ့အများကြီးပဲတိုးပြီးယူရတော့မယ်ဆိုင်ရဲ့ထူးခြားချက်ကိုတေချာကြည့်လိုက်ဘာလို့လဲဆိုတော့ဆိုင်ရှင်လေးတွေကလေလူငယ်လေးတွေငငယ်လေးချော့ချော့လေးတွေရောင်းတာကြည့်ကြည့်လိုက်နော်အဲဆိုသွားပြီးတော့တန်းစီပြီးတော့ဘိုက်ကလည်းစာနေပြီဆိုတော့ယူလိုက်အောင်မယ်မာလာတို့ထိုးရအများကြီးပဲဒီမှာဒီဘက်ကယူရမှာတန်းလေးယူလိုက်မယ်နော်တန်းစီရတယ်နော်ဟောလေတန်းစီပြီးယူရလားမောင်လေးဩတန်းစီယူရဆိုကွာဒီနောက်မှာတန်းစီလိုက်မယ်နော်ဒီလားငငယ်လေးဟုတ်လေဒါဆိုဒါကတော့900ပို့ပါအဲ့လိုယူရတာလားဟုတ်ပါတယ်900ပို့လေးပို့ပါအားစေဟုတ်လေဒါလေး900ပို့ဟုတ်ကဲ့ပါဒီဟာလေးကတစ်စီးကို900အဲနှစ်စီးထည့်လိုက်နှစ်စီးဟုတ်ပါဆက်လိုက်အသေးငယ်ကြိုက်တဲ့သူတွေအတော်ပဲဟုတ်လေဒီဟာလေဟိုကမာလာနဲ့နေထားလားဟုတ်ပါမာလာနဲ့နေနေတာဟုတ်ဒါဟိုကနှစ်စွန်း900ပို့ဟုတ်နှစ်စွန်း900ညကိုထည့်ပေးမယ်နော်ကိုထည့်ပေးပါမြန်မြန်လေးဟိုကသေးွားဇွန်းသေးွားလို့ကျေးဇူးပါတန်းနေတယ်ကျေးဇူးတင်ပါတယ်ကဲဟိုလိုတော့အဲ900ပို့900ပို့900ပို့စီနေယူထားတာဘယ်လောက်ဖြစ်သွားပြီမဒီနေ့တော့အများကြီးစားမယ်နော်ဒါလေးတွေကွက်ကိုယူလိုက်လို့ရရနော်မောင်ချောင်းချောင်းယူလိုက်ပြီနော်ဒါကြက်သားလားမောင်လေးဟုတ်ကြက်သားပါကြက်သားနော်နှစ်ချောင်းယူလိုက်ပြီဒါနှစ်ချောင်းကြက်သားနောက်ပြီးတော့ဒါတစ်ချောင်းဒါပါလေဟုတ်ပါဘူးလားအဲ့ဒါဒါပဲအချောင်းတစ်ထောင်ဆိုတော့1,2,3,4,5,5,000တောင်ဖြစ်သွားပြီဒီနောက်က900တဲ့ဟာယူမယ်ဒီဟာလေးတစ်ချောင်းလိုက်မယ်နော်ဒါလေးတစ်ချောင်းဒါလေးကတစ်ချောင်းဒါ900တဲ့အော်ဒါလေးအေးကြိုက်တယ်ဒါအေးကြိုက်တယ်ဒါစက်သားနဲ့ဝက်သားဖြစ်မယ်ထင်တယ်အဲ့လေးယူလိုက်ပါဒါတစ်ချောင်းဒါတစ်ချောင်းအဲ့ဒါကြောင်းယူတယ်။ဟောဒီဒါဘာနဲ့ပါလဲ။ဟာဒါအမဲလုံးကဒါဆက်နဲ့လောက်တာမှာဟိုကလက်နဲ့လောက်။ဟောဒါအမဲလုံးလား။ဩအမဲသားစားရတဲ့သူတို့အမဲလုံးပေါ့နော်။အဲ့ဒါတော့အဲ့ဒါတခုထိုက်။ဟာရွေးရဲကြိုက်တယ်။အဲ့ဆိုတခါလေးပြဆန်ရှင်းရတယ်ဒီနားမှာပဲဆိုတော့တခါလေးရှင်းလိုက်တော့မယ်နော်ဘယ်လောက်ကြာလဲမသိ16,500ပါ ဟောအာဒီစားတော့နမဲရတော့နန်းနီပေါ့နော်နန်းနီနမဲမှဲ့ထားပြပါတယ်အဲဆိုင်လေးအောင်ဖွင့်ပြတာတော့တလားနဲ့မှာတလားနဲ့မှာ18ရက်လောက်ရှိပါပြီခင်ဟုတ်ဟောက်မောက်ချိုက်မှာလာတော့ဟိုပါအဲအရသာတော့
တငယ်ချင်းနဲ့ရောက်ပေါ့နော်အဲ့လိုတယောက်နဲ့တယောက်ချက်စားရင်းနဲ့အဲ့လိုအရတာလိုတာလေးကိုကြိုက်တဲ့အရတာပုံစံချက်ရင်းနဲ့အဲ့လိုဟိုကဦးလေးရစားရင်းနဲ့ကြိုက်တယ်ဆိုအနေရောင်းဖြစ်သွားတာသူကပေါ့နော်တခါလာစားပြီးရနဲ့နောက်တခါလာစားခြင်းနဲ့စိတ်ဖြစ်တဲ့ပြီးတော့ညီမတို့ရဲ့မောက်ချိုက်အရတာပေါ့နော်အဲဤရွာတာမရှိဘူးစားပြင်းထပ်စားခြင်းနဲ့ပြီးလို့ရှိရင်ညီမတို့ဆိုအခုရောင်းတာပေါ့နော်ဒါပေမဲ့ညဆိုလို့ရှိရင်ကိုကအဲ့လိုပြန်ချက်စားရဲနေ့တိုင်းဒီပါစားဖြစ်တဲ့ဟိုဤမသွားဘောသူ့အရသာပူပူထုံထုံဆက်ဆက်လေးနဲ့ပေါ့နော်အမနာလည်းအဲ့လိုမွမွေးလေးဆိုတော့လေအဲပြီးတော့စီရလည်းအဲ့လိုအရန်အများကြီးမဟုတ်ဘူးပေါ့အဲ့လိုမျိုးရောက်သူကတော့မာလာအရသာပဲပေါ့နော်သူကဘာကွာွားလဲဆိုမာလာရှောင်းကောင်းနဲ့ဘာကွာလဲသူကအရေးပါအရေးဖြစ်သွားမယ်ပြော့ပိုပြစ်တယ်အရာအရေရပါတော့ပြစ်တယ်ပြော့နည်းနည်းပိုထုံတယ်ပိုဆက်တယ်အရတာနည်းနည်းပိုလေးရပေါ့အဲထမင်းနဲ့သွဲစားလို့ရှင်လဲအရင်လိုက်ဖတ်တယ်ရှင်အော်ဟုတ်သူကပေါ့နော်ညီမတို့ကတချောင်းအဲ့လို900ရှိမယ်ပြော့ဝတ်သားတော့အဲ့လိုအသားလေးကြတော့တစ်ထောင်ရှင်အရွက်လေးတွေကလည်းဒဇီ900ပါဟုတ်ရပြီလား24ငါလေးလိုက်တော့အများကြီးပဲနေနေတော့ဆက်ဆွတ်လို့ရသည်လားမေးချင်လို့ညီမလေးငငယ်လေးပြီးတော့အကုန်လုံးငငယ်လေးကြီးပဲဒါကညီမလေးဥဆောင်လားလားအဲတငယ်ချင်းတစ်ယောက်ပေါ့ညီမနဲ့ကညီမတငယ်ချင်းနဲ့တစ်ယောက်ဥဆောင်လားအဲနာလေးကတော့ဦးညီမလေးပဲပြီးတော့ညီမလေးအဒီရဘယ်ချိန်ရောက်ကစောက်ဖွင့်တာလူတွေလည်းအများကြီးပဲနေ့နဲ့3နာရီကစောက်ဖွင့်တယ်နေ့နဲ့3နာရီကနေညာ9နာရီကနေလောက်ထိဆိုင်လောက်တာကြပြီလားညီမလေးဒီဆိုင်ကဆိုင်ကတလားချုံတလားချုံလောက်အင်အားလွင်အားအများကြီးဖြစ်အောင်ဘယ်လိုဆွဲဆောင်တာလဲပြောပြပေးပါဦးဆက်တည်းဟုတ်အဓိကတော့သူရဲ့ quality အရသာကြောင့်လို့ထင်နေညကော်လာဒီနဲ့အရသာဟုတ်တယ်ဆွဲအောင်အမမီးကြည့်ရတယ်ခဏနေကြရင်မီးမီးခိုင်ကြပြောပြပေးမယ်အများကြီးပဲပြီးတော့ဟိုကပြီးတော့မေးစင်တာကလေဒီမှာအကုန်လုံးကပေါ့တငယ်ချင်းနဲ့ဆွတ်လို့လာဆိုအသက်အဲ့တည်းမှာအကြီးဆုံးအရွယ်ပဲအရွယ်လေအငယ်ဆုံးပဲအရွယ်လေအကြီးဆုံးကညီမတငယ်ချင်းသူက23ပြည့်23ခွဲရှိသေးတာအသက်ကြီးဆုံးအသက်ငယ်ဆုံးအောင်တော့မောင်လေးလည်းတွေ့ရငယ်ငယ်လေးဒီလေးကအခုမှ18သူရင်းရတယ်အများကြီးပဲညီမလေးတို့လူတွေကြလာနိုင်လားအများကြီးပဲအဲနိုင်အောင်တော့တေချာတော့ကင်လေးနေတေချာစနစ်တကျတော့လောက်ရတာပေါ့ဟုတ်ကဲညီမလေးချက်ချောက်လေးရောင်းနေမာလာမောက်ချိုင်လေးအတငယ်ချင်းတွေရောအများကြီးရောပဲအာသူအရေးလေးနဲ့တော့ဝါပကံရကြီးပဲစားပါအောင်စားကြရင်ဆိုအနံ့ခံရရဲ့တဲ့ဘာဖြစ်လို့လဲသိလားအဲ့ဒါအမြဲတမ်းပဲခိုင်ချုံဆိုအမြဲတမ်းအစားမစားခင်အနံ့ခံတယ်အနံ့လေးနဲ့အရင်ဆုံးဗိုက်ပြေသွားတာပေါ့တယောက်ထဲတော့ကုံမမလားမသိဘူးဒါဆိုလို့ရှိရင်၄-၅ဥစားလောက်စားလို့ရတယ်အေးစီဒီမှာအများကြီးပဲအရေးဆက်ဆက်လေးနဲ့သိလားသူ့ရဲ့ထူးခြားချက်ကတော့လေအာဟိုမပါဘူးပါလေအချစ်မပါဘူးခိုင်ချုံတာတစ်ခါမစားဘူးသူပထမဆုံးစားမှာဆိုတော့အရသာပါပထမဆုံး taste လေးပြောပြပေးမယ်နော်နည်းနည်းမှွေလိုက်မယ်အရင်လေးတွေသမားအမွေပြီးတော့သမားသွားပြီဆိုရင်ဆက်စားမယ်เนาะသူကလေအိမ်ကနေဖုန်းဆက်ပြီးလမ်းမှာလဲ delivery နဲ့ပို့ပေးရတယ်เนาะအဲခုနကဆက်စုထားလိုက်သေးတယ်အဲ့ဒါမိထားတယ်အဲ့တော့ဒီနားပတ်ဝန်းကျင်ကလူတွေစားလို့ရရပေါ့เนาะပကံလေးနဲ့ခံပြီးစားဒါလေးရင်စားမယ်ချောင်းလေးချောင်းလေးဘာလဲကအဲ့တော့အကင်တွေအများသားဖြင့်ကင်စားကြတယ်ဒါပေမဲ့သူကအရေးဆက်ဆက်လေးနဲ့စားရကြတယ်လေဟုတ်ကောင်တစ်မျိုးလေးပဲအရင်လေးပါမြည်ကြမယ်ထပ်ပြီးတော့မိုင်းလိုက်တာအရေးအရန်ကောင်းတယ်တော်တော်ကြီးကိုကောင်းတာပါစားပြီနော်နည်းနည်းပါတယ်အထုံလည်းနည်းနည်းပါတယ်အစနဲ့အထုံနဲ့သွားမြညာတတလောက်ထားတာပြတဲ့အတွက်အရန်လည်းမထုံအရန်လည်းမဆက်အနေတော်ပဲပြောပြအောင်မလို့တချို့ဆိုအထုံလျှော့လို့ပြောရတယ်ပြောစရာမလိုအောင်အဆက်ဟက်ကတက်အားကြောင့်လူတွေတန်းစီနေရဖြစ်မယ်ကြာဆွဲကြီးစားပါအောင်
ီတပန်းလုံးမှာ1,600 1,650 ပြီးတော့ဒီမှာအေးထဲမှာတက်လို့ရတယ်အေးကတဘူး1,000ကြိုက်ကြတက်လို့ရတယ်ဒီမှာဒါလိုက်ရှိပေါ့နော်ဆိုတော့ဒါလေးစော့တာပါတယ်ဒီလားအေးဝါအရင်လိုက်တယ်ဒါကအေးဒါကအပူနှစ်ခုရောရတော့ရင်ထဲမှာအေးသွားတယ်ဘယ်လိုလဲလည်းမသိကဲထပ်စားလိုက်အောင်မနော်အခုကတော့23ကြည့်တော့မယ်ဆိုတော့ဟာပေါ့မိဘစီကလက်ဖြတ်မတောင်းချင်တော့ကိုပိုင်စီးပွားရေးတစ်ခုထူထောင်ချင်တာကြောင့်ရယ်ပြောကိုခြေတော့ကိုရက်တီချင်တာကြောင့်အခုလည်းစီးပွားရှာရတယ်ဖြစ်ကိုကကိုရဲ့စန္ဒနဲ့ဝါဒနာနဲ့တဖက်တယ်ကြားတယ်ပြီးတော့ကိုမမျော်လင့်ထားဘူးပေါ့နော်အဲ့လိုဘုံမနေဖြစ်လာကြောင့်အရန်ပျော်ရယ်ပြီးတိဖြစ်တယ်ဖြစ်ဟုတ်အချိန်လုံးသေးတယ်လို့ကောင်းပါဘူးအချိန်လုံးသေးတယ်လို့ဆိုတော့ဆိုင်ရိုင်းဖွင့်ပြီးတထင်းမလုံးပါပါမင်းတက်ပါဦးဟာဒါဟွာဘာမင်းချန်နဲ့အခုအတူပဲလောက်တာပါဟုတ်ပြီမယ်နော်မဆုနနာလို့ခေါ်ပါတယ်ဟုတ်ကဲ့ဒီတစ်ခွန်းတစ်ခွန်းတော့ပြောပြီးအောင်ဒီလာအားပေးတဲ့သူတွေအတွက်ပေါ့ဟုတ်ကဲ့ပါဒီမောက်ထိုက်ကိုလာအားပေးတဲ့အများအများအများကြီးကျေးဇူးတင်ပါတယ်မောက်ထိုက်ကရှိရတော့ဟိုကြာပြီပေါ့နော်ဟိုတရုတ်ပြည်တို့ဘာတို့ဘက်မှာကြတော့အရင်ဟော့ပေါ့ဆိုင်နေသူတို့ကြောက်ဆိုင်ကြီးပေါ့ဆိုင်ကြီးဟော့ပေါ့ဆိုင်နေမှာအဲ့လိုမျိုးဟင်းပွဲဟင်းပွဲနဲ့ဟင်းရဖို့ပေးပြီးစားရတယ်ညီမတို့ကကြတော့ဒီဟာကကြတော့ trend ဖြစ်အောင်လို့တို့အကုန်လုံးထိုးပြီးတော့လှုပ်လိုက်တယ်တို့ထိုးပြီးလှုပ်ပြီးတော့ဟောဘယ်လိုပြောမလဲဆိုတော့ hotpot ကို for show ချက်ပြရဲဆိုတဲ့တဘောပေါ့နော် for show ချက်ပြရဲအချိန်မှာတော့ quad street food ကိုပြီးတော့ဦးတည်တာ quad ဟိုဗါလဲအိမ်ခန်းနေလည်းမငားနိုင်ဆိုင်ခန်းနေလည်းမငားနိုင်အတွက်လူငယ်တွေစုလှုပ်တာပေါ့နော်လူငယ်တွေစုလှုပ်တဲ့အတွက် street food ကိုဦးတည်တယ်ဒီကိုယ်ကအဲ့လိုမျိုး overseas ပဲကြားနေတာ street food ကိုအရန်တဘောကြတယ်အားကြောင့်ဒီလို street food လေးတော့ tap လှုပ်ဖို့ဟုတ်ကဲ့အဲ့လိုမျိုး season ဖြစ်သွားတာပါရှင်ဒီလိုမျိုး customer တွေလည်းတဘောကြအောင်အရသာအကောင်းဆုံးဖြစ်အောင်လုပ်ပေးထားပါရဲ့ရှင်ညီမတို့ဟင်းရဘလောက်အကောင်းကြီးမငတ်စီရပါဘူးညီမတို့အချိုမောက်ကိုလုံးဝမသုံးထားပါဘူးရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါ thank you ပါလာအဲ့ခင်ဗျာအခု review လေးပေးမယ်ခင်ဗျာအခုပထမဆုံး review ပေးမှာအရသာပိုင်းကတော့ပြောစရာမလိုလူအုပ်ကိုကြည့်လိုက်တော့ခုနတန်းစီနဲ့လူအုပ်ကိုကြည့်ရင်တော့အရသာပိုင်းအားလုံးသိပြီးသားဖြစ်မှာပါ5 star ပဲပေးလို့ရပါတယ်နောက်ပြီးတော့နောက်တစ်ခုပါရှိအောင်အရသာပြီးလို့ရှိရင်အရသာပြီးတန်ရှင်းမှုကတော့တကယ်တန်ရှင်းပါတယ်ဒီမှာပကံလေးတွေအားစားသိချာလေးဘန်လေးတွေအားစားသူတို့ခုနသွားယူတော့ဆိုစေးထားတာလက်လက်ဆက်ဆက်လေးအဲ့တော့တန်ရှင်းမှုလည်း5 star ပါပဲရှင်နောက်တစ်ခုကပါကြံသေးတယ်အရသာပြီးရင်အော် price ဈေးနှုန်းပေါ့နော်ဈေးနှုန်းကတော့လေမလာရှောင်းကတော့ပွဲဆိုဒီလိုမျိုးဒီပကံကြီးအပြည့်ဆိုလို့ရှင်ဒီမှာဆိုဒီတက်ပုံများမလားလို့နော်သူကခုနကစုပေါင်းခိုင်ကြုံမှာဆို1,650လောက်ပဲကြားရဲဆိုတော့တန်တယ်လို့ပြောလို့ရတယ်အဲကြောင့်သူတွေအများကြီးဖြစ်နေတာဖြစ်မယ်နော်ပြီးတော့ဆိုင်ရက်သူကထိုင်စားလို့လည်းရတယ်အထဲထဲမှာနေရာရှိတယ်အဲ့တော့အဲ့ဒါလည်း5စားပါပဲ5ပေါ့အားလုံးပေးလိုက်ပါတယ်နော်အဲ့တော့လာစားမယ်ဆိုလို့ရှင်စင်ရက်လမ်းမှာရှိပါတယ်နေခင်း3နိုင်လောက်ကစားဖွင့်နေတယ်9နိုင်လောက်ဆိုတော့ကုန်ကန်နေပြီပေါ့မြန်မြန်လာခဲ့ပါမြန်မြန်တန်းစီပါလို့ပြောချင်ပါတယ်အားလုံးပဲတက်တာခိုင်ဆိုလေးဆက်သွားလိုက်တော့မယ်ဆိုတော့မိုးရမှာဆိုလို့တော့ကြာသွားပြီတက်တာ